ခဏလောက်ဆုတောင်းအောင်နော်ဖျားသခင်ကိုရောကိုယေရှုတင်တယ်နေသည့်အတွက်ချီးမွမ်းပါတယ်နာမတော်ထဲမှာဝိညာဉ်တော်ရဲ့သွေးဆောင်ခြင်းအဖြစ်ဆူဝေးရတဲ့အတွက်လည်းယေရှုတင်တယ်ကျွန်တော်လည်းမှာရှိတဲ့ကိုရောကိုကျွန်တော်ဂုံပြုဂုံယူယုတ်တိလေးမျက်ချင်းနဲ့ပြတ်ဝတ်ပါတယ်ကျွန်တော်ကိုရောရဲ့အလိအလာကိုမြင်ပြီးတော့ယုံကြည်တတ်ပါမိချောင်းသမတရားကိုဖွင့်ပြပေးသောဝိညာဉ်တော်ဖျားကိုရော့ကိုလိုအပ်တယ်ဆိုတာဝန်ခံလက်အနန္နဲ့သခင်ယေရှုဖျားနာမကိုအမိပြီးပြီးတော့အနန္နမှာရပါဖျားအာမင်ဆောဖျားကတော့သူပုံတတန်အတိုင်းပဲလူကိုဖန်ဆင်းနေသူဤပုံတံဖြစ်တော်နဝိညာဉ်သူရဲ့စိတ်သဘောထားနဲ့အတူမြေကြီးထဲမှာဖယားကလူကိုထည့်ထားတယ်တော့ဖယားကသူပုံတံအတိုင်းလူကိုဖန်ဆင်းထားတော့ကြောင့်အတိတ်ဘယ်ကဖယားကသူဖြစ်တဲ့အတိုင်းလူကိုဖြစ်စေဖို့ဖြစ်တယ်သူဖြစ်တဲ့အတိုင်းလူကိုဖြစ်စေဖို့ဖယားဖန်ဆင်းတာဖြစ်တယ်သူမှာရှိတဲ့အတိုင်းလူကိုရှိစေခြင်းနဲ့ဖရားဖြစ်တယ်။သူတတ်နိုင်တဲ့အတိုင်းလူကိုတတ်နိုင်စေခြင်းနဲ့ဖရားဖြစ်တယ်။နော်သူရှိတာသူဖြစ်တာသူတတ်နိုင်တာသူပိုင်ဆိုင်တာသူရဲ့ဘုံသူရဲ့ပညာသူရဲ့တကူဘာလို့သူနဲ့တူအောင်ဖန်ဆင်းတာရဖြစ်တော့ကြောင့်အဲ့ဒီလူကိုဖယားကသူ့မှာရှိတဲ့အရာအားလုံးဒီအတိုင်းဖြစ်အောင်ရည်ရွယ်ပြီးတော့ဖယားလောက်တာဖြစ်တယ်ဒါဆိုရင်လူကငါဖြစ်ချင်တာငါလောက်ချင်တာငါလောက်မယ်ဆိုရင်လွယ်သွားပြီနော်ဒါကဟိုအစကတည်းကဖယားကသူ့အထက်တဲကဒီလိုဆုံးဖြတ်ချက်ဆန္ဒနဲ့ဒီလိုလောက်လိုက်တာလူကိုအကြောင်းဟိုမြေကြီးပေါ်မှာဖယားဖန်ဆင်းခြင်းအားလုံးထဲမှာအရာအားလုံးဟာလပပါတယ်သူ့အနေနဲ့သူတန်ဖိုးရှိပါတယ်ဒါပေမဲ့အရာအားလုံးအပေါ်မှာအုပ်စိုးဖို့အုပ်ချုပ်ဖို့ဖယားကပေးလိုက်တဲ့အခွင့်အာဏာကိုရတော့သူကလူပဲဖြစ်တယ်သူနဲ့တဒံတူတဲ့လူအဲ့တော့အဲ့ဒီတဒံတူတော့လူကိုအုပ်စိုးပါအုပ်ချုပ်ပါလို့ပြောတဲ့ဖရားကတန်ရှင်းနဲ့ဖြောင့်မတ်တယ်ကောင်းမြတ်တယ်ဘုံတကူရှိတယ်ပညာရှိတယ်ဉာဏ်ရှိတယ်အရာအားလုံးတတ်နိုင်ပိုင်ဆိုင်တဲ့ဖရားဖြစ်တယ်ဒါဆိုရင်သူဖန်ဆင်းလိုက်တဲ့လူကအုပ်စိုးအုပ်ချုပ်တော့လို့ပြောတဲ့အခါမှာโอเคမင်းလုတ်ချင်တာလုတ်လို့ရပြီတိစားမရှိဘူးမင်းကြီးကျက်လုတ်လိုက်တော့အဲ့ဒါလို့မဟုတ်เนาะဘာဖြစ်လို့လဲဆိုတော့လူဖြစ်လာရခြင်းကဖန်ဆင်းခြင်းဖြစ်လာရခြင်းကဖရားရဲ့ idea ဖြစ်တယ်။เนาะဖရားရဲ့အတွေးခေါ်ဖြစ်တယ်ဖရားရဲ့အကြံစီဖြစ်တယ်။ဒါဆိုရင်လူကဖရားဖြစ်စီလို့ဖန်ဆင်းလို့သူနဲ့တဒံတူအောင်ဖြစ်လာတဲ့လူမှာတော့ဆက်ရုပ်တော့မဟုတ်ဘူး။လွတ်လပ်စွာရွေးချယ်ပိုင်ခွင့်ရှိတဲ့ခံစားချက်တော့ရှိတယ်။ခံစားချက်တော့ရှိတယ်။အဲ့တော့လူဒီဖရားဖြစ်စီခြင်းတဲ့အရာကိုသူ့ရဲ့စန္ဒထဲကရွေးဖို့မရွေးဖို့လွတ်လပ်စွာရွေးချယ်ပိုင်ခွင့်ရှိတဲ့အရာကိုထည့်ထားတာကတော့ဖရားရဲ့အံ့ဩစရာကောင်းတဲ့ဖရားရဲ့သဘောထားပဲဖရားရဲ့သဘောထားပဲနော်ဒါကြောင့်လူသည်ဖရားရဲ့ဖြစ်စီခြင်းတဲ့အတိုင်းသူနဲ့တူအောင်လုပ်ထားတဲ့အရာကိုသူမရွေးချယ်ရင်ဝမခံရင်သဘောမတူရင်အဲ့ဒီနေရာကမှသူက
မမြင်ဘူးဆိုရင်တော့လူကအလုပ်တစ်ခုလုပ်လို့ရနိုင်တယ်လူကကိုယ့်အကိုအသက်ရှင်လို့ဖြစ်ကောင်းဖြစ်သွားနိုင်တယ်ဒါပေမဲ့လွယ်သွားပြီအစကလေးကလွယ်သွားပြီနော်အစကလေးကလွယ်သွားပြီဒါကြောင့်မလို့ဖယားကလူကိုဆိုတော့ဖယားကတော့နဝဝိညာဉ်ဖြစ်တော့ကြောင့်လူရဲ့ဝိညာဉ်နဲ့ပဲလာပြီးတော့ဆက်သွယ်မဲ့ပေါ်ပြမဲ့ဖယားဖြစ်တယ်လူရဲ့စိတ်နဲ့လူရဲ့ခန္ဓာမှာတော့ဖယားကလမ်းမဆက်သွင်းဘူးအဲ့တော့နံဝိညာဉ်ထဲမှာဖယားကလေလာပြီးတော့ reveal လုပ်တယ်နံဝိညာဉ်ထဲမှာ autopa ဆိုတာရှိတယ်အလိုလိုသိတာရှိတယ်တဟာယဆိုတဲ့အပိုင်း၃ပိုင်းရှိနော်အဲ့တော့ဖယားကလူနဲ့လာတဟာယဖွင့်မယ်လူကိုလာဖွင့်ပြမယ်လူ autopa မှာခံစားလို့ရတယ်အဲ့ဒီ autopa ကဘာကိုအတိပေးမလဲဆိုလူရဲ့စိတ်ထဲမှာရှိတဲ့အတိတရားကိုသူကအတိပေးမယ်နော်လူရဲ့အော်တပအလိုလိုသိတဲ့စိတ်ကနေပြီးတော့လူရဲ့ဝိညာဉ်ထဲမှာရှိတဲ့အော်တပစိတ်ကနေပြီးတော့လူရဲ့အတိတရားဦးစားအတိပေးတဲ့အခါမှာဒီအတိတရားနဲ့ဒီလူကဒီဝိညာဉ်ထဲကလာဖို့ပြတဲ့ဖရားကိုနေရပေးမလားမပေးဘူးလားဆိုတာဒါလူရဲ့လွတ်လပ်စွာရွေးချယ်ပိုင်ခွင့်ရှိတဲ့လူအပိုင်းဖြစ်သွားပြီနော်ဖယားကဒီမှာပဲလာဖို့ပြတယ်လာဖို့ပြတဲ့အရာကိုလူကတိပြီတိပြီဆိုတဲ့အခါမှာသဘောတူမလား agree ဖြစ်မလားဆုံးဖြတ်ချက်ချပြီးတော့နေရာပေးမလားအဲ့ဒါလူအပိုင်းဖြစ်သွားပြီနော်ဖယားကတော့ဒီအတိုင်းပဲဖြစ်စေခြင်းလှုပ်စေခြင်းနဲ့ဖယားဖြစ်တယ်သူဖို့ပြတဲ့အတိုင်းပဲဒါပေမဲ့လူကကျွန်တော်သိတယ်လူဒီဖယားကိုနားမထောင်ဘူးအဲ့တော့ဖယားကသူ့မှာရှိတဲ့တက်တဲ့ဖြစ်နိုင်တဲ့အတိုင်းလူကိုဖြစ်စေခြင်းတော့ကြောင့်လူကို choice ပေးတယ်ကောင်းမကောင်းနဲ့အတက်ပင်အတက်ပင်ဆိုတာကတော့ဒါ uncreated life ပဲဖန်ဆင်းရှင်ဤအတက်နော်ကောင်းမကောင်းဆိုးစနခုရှိရဲ့လူကိုဖန်ဆင်းလိုက်တယ်ဖန်ဆင်းပြီးတော့လူကိုဖရာကကဘာဦး26 29မှာလူကိုဖန်ဆင်းတယ်ကဘာဦးကျန်းနစ်ကိုမာဣရင်ဥယျာဉ်မှာအသက်ပင်လည်းရှိတယ်ကောင်းမကောင်းလည်းရှိတယ်အဲ့တော့ဖရာကကောင်းမကောင်းကိုမစားနဲ့လို့ဖရာကတားမြစ်တယ်အဲ့တော့ကျန်တဲ့အရာစားလို့ရတဲ့အထက်ထဲမှာစားလို့ရတဲ့အထက်ထဲမှာတိတိကျကျအသက်ပင်ဆိုတာကိုနာမည်နဲ့ဖော်ပြတော့ကြောင်းဒီကနေ့ဖယားကလူကိုစားစီခြင်းနဲ့အရာအားလုံးထဲကအဓိကဘာကိုစားဖို့လို့ရှိတယ်ဆိုတော့အသက်ပင်ဆိုတဲ့သူ့ရဲ့ဘုံသူ့ရဲ့တကူသူ့ရဲ့အရေးချင်းသူ့ရဲ့ရှိတဲ့အရာအားလုံးကိုလူအထက်ထဲမှာဖယားကထည့်ပေးခြင်းနဲ့ထည့်ပေးခြင်းတော့ကြောင်းဖယားကဘာလုပ်စီခြင်းနဲ့ဆိုတော့အသက်ပင်ကိုစားစီခြင်းနဲ့နော်ဒါပေမဲ့လူမစားပါဘူးလူကသူလှုပ်ချင်တာလှုပ်တယ်သူရွေးချင်တာရွေးလိုက်တဲ့အခါမှာဖယားနဲ့အဆက်ပြတ်သွားတယ်ဖယားနဲ့အဆက်ပြတ်သွားတယ်တည်သွားတယ်မစားနဲ့တော့စားရင်တည်တယ်ဆိုတော့လူတည်ပါတယ်နော်လူကဖယားနဲ့အဆက်ပြတ်သွားတယ်ကဲဖယားကဒါကိုမစားနဲ့စားရင်ဘာဖြစ်မလဲတည်မယ်လို့ဖယားပြောတယ်ဒါဆိုရင်အိဗယ်ကဖယားကလူကိုမတည်စေချင်ဒါဆိုရင်တည်ခြင်းဆိုတာဖယားရဲ့အလိုတော်မဟုတ်ဟာလူတယောက်တည်သွားပြီဩဖယားအလိုတော်ပဲဝန်ခံလိုက်ပါလို့ပြောရင်အဲ့ဒါမှားတယ်ဘာကြောင့်လဲဆိုတော့ဖယားကလူကိုတည်ဖို့ဖန်ဆင်းခဲ့တာမဟုတ်ဖယားသည်ထာဝရဖယားဖြစ်တယ်ထာဝရဘုရားရဲ့ရည်ရွယ်ချက်ထာဝရဘုရားရဲ့ဆန္ဒထာဝရဘုရားရဲ့စီမံကိန်းထာဝရဘုရားရဲ့အလိုတော်ထာဝရဘုရားရဲ့အကြံအစီထာဝရဘုရားရဲ့စကားအားလုံးဟာဘာလဲဆိုထာဝရဖြစ်တယ်ထာဝရဘုရားရဲ့ဖန်ဆင်းခြင်းအားလုံးဟာ forever ထာဝရဖြစ်တယ်ဒါကြောင့်မလို့ဘုရားဖန်ဆင်းလိုက်တဲ့အထက်ထဲမှာအကုံလုံးဟာထာဝရတည်ဖို့ဖြစ်တယ်ပြည့်စည်ဖို့မဟုတ်ဘူးဖြည့်စည်ဖို့မဟုတ်ဘုရားဟာထာဝရဖျားပြတော့ကြောင့်သူလုပ်တဲ့အလုပ်ဟာထာဝရပဲဖြစ်တယ်ဒါကြောင့်
လူပဲဖြစ်ဖြစ်ພັນစင်းလိုက်တဲ့တစ်ပင်ပတ်မှာပဲဖြစ်ဖြစ်အရာအားလုံးဟာထာဝရတည်ဖို့ဘုရားພັນစင်းတယ်ဒါကြောင့်ဖျားသည်လူကိုတည်ဖို့ရည်ရွယ်ပြီးພັນစင်းနာမဟုတ်ဘဲနဲ့မအိုမနာမတည်အောင်ဘုရားພັນစင်းခဲ့တာဒါပေမဲ့လူသည်ဖျားကိုမရွေးချယ်ဘဲနဲ့ဖျားကိုစန့်ကျင်တဲ့စာရန်ကိုရွေးချယ်တဲ့အခါမှာတော့လူဟာအိုရတယ်နာရတယ်တည်ရတယ်ဆိုတော့ โจซักกูตุคันซ่าเลยดาใบแม้พญาเนี่ยสันดากก็รอพญาเนี่ยหลูรอก็รอลูกโถทารัชရှင်หมดเวทารัชရှင်หมดพญาพันธุ์เนี่ยทารัชရှင်หมดพญาพันธุ์ดีดามกพญาที่ตุตันผิดอ๋อตุแท้มาชื่อได้อันใดชื่ออ๋อผิดอ๋อพญาก็ดีลูกโหลมาดาพญาเนี่ยเปลี่ยนมั้ยอืมแต่เจ้าบาลุซออัตตเป็งโกสาไข่เนี่ยอัตตเป็งโกสาไข่ ဒါပေမဲ့လူဒီအသက်ပင်ကိုမစားတဲ့အခါမှာလူဒီဘာဖြစ်သွားလဲဆိုတော့ဖရာရဲ့အကျင့်စီနဲ့ဖရာရဲ့ပလန်နဲ့ဝေးသွားတယ်။နော်။ဖရာရွေချက်တဲ့ကလွဲချော်သွားတယ်။ကလွဲချော်သွားတော့ဖရာကဘယ်တော့မှမပြတ်တဲ့သူ့ရဲ့အကျင့်စီတိုင်းလူကိုဘာပြန်လုပ်မလဲဆိုတော့လူကိုပြန်ယူမှာ။လူကိုဘာနဲ့ပြန်ယူမလဲအသက်နဲ့ပြန်ယူမှာ။တနည်းအားဖြင့်ပြန်ဝယ်ရမှာ။ redeem ပြန်လုပ်ရမယ် repurchase ပြန်လုပ်ရမယ်เนาะအဲ့တော့ဖယားကဘာနဲ့ပြန်ဝယ်ရမလဲအသက်နဲ့ပြန်ဝယ်မှာเนาะဆုံးရှုံးသွားတဲ့လူဟာဒီကနေ့ဘာမှဖယားကလှုပ်လို့မရတော့ပေမဲ့ဒီလူကိုဒီအတိုင်းပဲပြစ်ပလိုက်ဖို့တော့ဖယားအလိုတော်မရှိဘူးဒါကြောင့်မလို့ဖယားကအပြစ်နဲ့ပြည့်သွားတဲ့လူကိုတော့ဖယားကမပေါင်းတော့ဘူးသုံးလို့လည်းမရတော့ဘူးဒါပေမဲ့အဲ့ဒီလူကိုတော့ဖယားကဘာလုပ်မလဲဆိုတော့သူ့အသက်နဲ့ပြန်ဝယ်မှ
time may pay alone. But John Losro, Sagre got she de Plinga, eternal tower up your door jow, the agency gum, my bebu. Eddie Lugada, my you eat cello, Lugat, how you your dobby may, and you your daughter Lugo, Pian, you eat a period camera, restore, redeem looking to a restore looking to a since she did a reconciliation, no refining, Piro Tugo, no. Sin it, yeah, she did it to sell me. Yeah, a cool chenaruga babe, the bubble is a redeem, so that you know chin the coo, a mukarema, pidwabi, so we do be, chenaruga, that the coo bed, the bobble bido, nay, dine sabido, chenarugo, two yet, a terrega, pissy, the gune, chenarugo, refining, nays intentions in it. Now, bido, nays in chenarugo, payaya, shit on my reconciliation, nays impunity, a pit. Tema, pay a Yeshu crypto of your reconciliation, low bini, then Piro Chenorogo, Sabido, Payaya, a load or go tapido, piani, the Yarigo, Chenoga, and Yai Chandide. No, Dime Chenoga, redemption, so that Pian, you ain't no chin, so that Roma, Chenor allow tea, the bomb bow, get in gin, love with the bobot, get Kayabis or Pibi love with the bobot, get all, Payaga, get a soda's glone, Pian Bido, you wait her. Pian Yu with her so to pine ware. Pansin don't let to pine, Pian Yu want to pine. No? At all, a cook, Luga, Pian Yu will be there come a payablo lonely, so raguro, Chenogatini, Tamahoma, she did, Abraham. No? Abraham and his sabbat on the nature on the next sabbat of Piochene. Paya, a little of the Yago, Tamahoma and his sabbat, Chenobama, do ya lay, so raw. Payaga. Abraham ye a shema. Paya say do it and no ishide. Nepon tonya long payane to Twabido say do it care ino shide. Paya gogwe gemma, young jijin, tati, tuyala on abilaye, gogwe ching on net that care a ching gowne do ishide. Tabi me eddie do tonya on a payaba mamalo. No payatro on a lomelo boo. Eddie tonya. Be there now, Pinjama, Abraham, so I throw out on Jim Macomb. Throw Lule Payao Mugugue, throw Lule Payao Madiu. No, David got Payaga, but do come so Paya Colo Yare. Abraham or Payaga Gilade. No, Abraham or Paya Gilade, come up, Payaga, don't lo yame, Payago, don't be him in the loan now, Payamian. Yako Lube. No, eat on a Yako Lube, eat on a mone, Yago, and a chit desuraga.
မမွေးခင်တည်းကဖယားကကြိုပြောပြီးသားအဲ့တော့ဖယားကမုန်းတဲ့သူတက်တက်ထွက်လာစီသူချစ်တဲ့သူတက်တက်ထွက်လာစီဒီလိုမဟုတ်သူတို့ရဲ့နေ့စဉ်အတ္တတားမှာသူတို့ကြီးပြင်းလာတဲ့ခါမှာဖယားကိုသူတို့ဘလို့ရွေးချယ်မယ်ဘလို့ညှင်းပယ်မလဲဆိုတာကြိုတိတဲ့ဖယားကကြိုပြီးတော့ပြောတာဒါကြောင့်အာဗြဟံကသာဝရဖျောက်မကိုးကွယ်တဲ့ယုတ်တုကိုကိုးကွယ်တဲ့သူဖြစ်လင့်ကစားအာဗြဟံနှလုံးသားထဲမှာဖယားကကြိုတိနေတော့ကြောင့်အာဗြဟံကိုဖယားခေါ်လိုက်တယ်ခေါ်လိုက်ပြီးတော့နော်အာဗြဟံကိုဘာပြောတယ်လဲဆိုတော့ငါပြတ်လက်တတ်တော့ပြီကိုသွားနော်အာဗြဟံဘာဖြစ်လို့လဲဆိုတော့လူဟာဖယားကိုပုံကန့်ချင်းနဲ့တူလူကဘာလောက်ရမှာလဲဆိုတော့လူကလေအဲ့ထက်အများကြီးတက်တခုမှာမြေကြီးကိုဘာလောက်ရမှာလဲဆိုတော့အုပ်ဆိုးရမှာဒါပေမဲ့အခုမြေကြီးတည်လူချောင်းမို့လို့လူချောင်းမို့လို့အမင်္ဂလာဖြစ်သွားတယ်လူရဲ့မာယွင်းချင်းကြောင့်အမင်္ဂလာဖြစ်ပြီးတော့ကြိမ်ချင်းခံလိုက်ရတယ်ဆိုတော့ဖယားကကောင်းကင်မှာကင်းဝတ်တော်ဖယားမြေကြီးကိုဖန်ဆင်းတယ်မြေကြီးကိုလည်းပိုင်တော်ဖယားဖြစ်တယ်ကဘာကြီးကိုစက်ကြဝဠာကိုလည်းပိုင်တော်ဖယားဖြစ်တယ်ကောင်းကင်နေရာမှာစိုးစံတဲ့ဖယားကောင်းကင်ဘုံအရှင်လို့ပြောတယ်ဘုရားဟာမြေကြီးကိုပိုင်တတော့အရှင်လို့လည်းပြောလို့ရတယ်ဒါပေမဲ့အခုတော့မြေကြီးကိုသူမပိုင်တော့ဘာဖြစ်လို့လဲဆိုတော့မြေကြီးမှာသူကိုစားအနှင်းထားလိုက်တဲ့အာဒံကဘုရားကိုနားမထောင်တော့တဲ့အခါမှာကောင်းကင်မြေကြီးအရှင်လို့ပြောလို့မရတော့ဘာဆိုလူကိုအပ်လိုက်တယ်အဲ့ဒီလူကဘုရားကိုနေရာပေးနားထောင်တဲ့အခါကျမှအဲ့ဒီလူအဖြစ်ဘုရားကဒီမြေကြီးပေါ်မှာသူလာအုပ်ဆိုးလို့ရမှာဒါကြောင့်အခုလူကဖယားကိုနေရာမပေးတော့တဲ့အခါမှာသူဘာဖြစ်သွားလဲဆိုတော့ကောင်းကင်ဘုံအရှင်ပဲဖြစ်တယ်။မြေကြီးကိုပိုင်တတ်တော့အရှင်လို့ပြောလို့မရတော့ဘူး။ဒါကြောင့်ဖယားကရွေ့လျော့သွားတဲ့လူနဲ့အတူအမင်္ဂလာချိန်ချင်းဖြစ်သွားတဲ့မြေကြီးကိုပြန်ရွေးနှုတ်ဖို့အတွက်ဖယားကပထမဆုံးစီမံကိန်းချတဲ့အခါမှာအာဗြဟံကိုခေါ်လိုက်တယ်။အာဗြဟံခေါ်ပြီးတော့သူကကဘာရဲ့အလယ်မှာရှိတဲ့နေရာတစ်နေရာကိုခေါ်သွားတယ်။နေရာတနေရာခေါ်သွားပြီးတော့အာဗြံအမထားတယ်အာဗြံကဖယားကိုနေရာပေးတယ်နားထောင်တယ်နော်ဖယားကလေကွင်းနဲ့စားလုပ်လုပ်တယ်ဒီမြေကြီးကိုရွေးနှုတ်ဖို့မြေတခွင်းနဲ့စားလုပ်လုပ်တယ်သူကိုနေရာပေးမဲ့သူ့ကိုဝန်ခံမဲ့လူတစ်ယောက်ကိုမြေတခွက်ကိုပိုင်စေပြီးမှအဲ့ဒီမြေကနေပြီးတော့သူ့ကိုဝန်ခံတဲ့လူထဲကနေသူကဘာလုပ်လဲဆိုတော့မြေကြီးတစ်ပြင်လုံးကိုပြန်ရွေးနှုတ်မှာဒါကြောင့်ခန္ဓာကိုခေါ်သွားပြီးတော့ကမ္ဘာအလယ်မှာရှိတဲ့ခန္ဓာကိုခေါ်သွားပြီးတော့အဲ့ဒီအာဗြဟံကတနေ့တော့ဖယားကိုနားထောင်နေเนาะအတူပဲပြောရင်သူဖယားကိုနေ့စဉ်ရစ်ပလင်တဲပြီးတော့ကိုးကွယ်တယ်တနေ့မှသူ့ရဲ့တူလောတကပောက်ချန်ဆက်လေးမှာသူ့ရဲ့တူလောတเนาะရန်သူရဲ့ဖန်စီတိမ့်ပိုက်သွားခြင်းခံသွားတဲ့အခါမှာသူကအဲ့ဒါကိုကြားပြီးတော့သူကသူ့ရဲ့လူတွေနဲ့တူပြန်ပြီးတော့သွားတိုက်ခတ်ပြီးတော့ပြန်လာတဲ့အခါမှာမင်းလိခိစီတဲ့မင်းကြီးပြန်လာမကြိုခင်မှာအဲ့ဒီရန်သူတွေကိုနိုင်ပြီးတော့သူပါကြွေးကြော်လဲဆိုတော့เนาะအဲ့ဒီလူတွေရဲ့အရှိမကောင်းကင်မြေကြီးအရှင်ကောင်းကင်ရဲ့မြေကြီးကိုပိုင်တတော်မူသောဘုရားသခင်လို့သူတို့လိုကြွေးကြော်လိုက်တယ်အတိဘယ်ကမြေကြီးတနေရာမှာဘုရားကိုနားထောင်တဲ့ဘုရားကိုနေရာပေးတဲ့ဘုရားကိုဝန်ခံတဲ့ဒုတယောက်ရဲ့အထဲကနေပြီးတော့ဘုရားကတနည်းအားဖြင့်အာဗြဟံတို့ဆိုတာကအရန်တောင့်တင်းတဲ့စစ်တပ်မဟုတ်ဘူးဒါပေမဲ့ဖယားကိုနားထောင်ဝန်ခံခြင်းကြောင့်မလို့သူ့လူတွေနဲ့အတူသူတို့ကလက်ချင်းပြုစုပြောဆောင်ထားပြီးတော့တကယ်စနစ်တကျစစ်တက်ကြီးမဟုတ်ဒါပေမဲ့ရန်သူတွေကိုတွားပြီးတော့ပြန်တိုက်ခိုက်ပြီးတော့ပြန်လာတဲ့အခါမှာတော့သူကြွေးကြော်လိုက်တယ်။ကောင်းကင်နဲ့မြေကြီးကိုပိုင်တတော်မူသောအရှင်ဖယားလို့ပြောလိုက်တဲ့အတိတ်ဘယ်ကဒီကနေ့အာဗြဟံအဖြစ်ဖယားကမြေကြီးတနေရာမှာဖယားဒီဘုံထင်ရှားသွားပြီ။အဲ့တော့ဓမ္မဟောင်းကာလမှာကတော့အဲ့ဒီမြေကြီးတနေရာကဘာလဲဆိုတော့ Israel တိုင်းပြည်ပဲ။ဘာဖြစ်လို့ဆိုတော့ Abraham ကနေ Isaac, Isaac ကနေ Jacob, Jacob ကနေ12ယောက်မွေးပြီးတဲ့နောက်ပိုင်းမှာတော့ Ithrila, Ithrila ကနေပြီးတော့ Ithrila လူမျိုးဖြစ်တယ်။အဲ့ဒီ Ithrila လူမျိုးကခန္ဏပြည်ကိုသူတို့ဖျားသူတို့ကိုပေးလိုက်တယ်။အဲ့ဒီ Ithrila လူမျိုးအလယ်မှာယေရှုဆင်းလာတယ်။ယေရှုကိုနားထောင်နားခံခြင်းအဖြစ်အဲ့ဒီအလယ်မှာဖျားအုပ်ဆိုးတယ်ဖျားအုပ်ဆိုးခြင်းကိုဝန်ခံတဲ့အချိန်မှာတိုင်းပြည်ဟာဖျားသခင်ဘုံနဲ့တကူနဲ့အာဏာနဲ့ကြောကပြေဆုံးနေတာမကဖျားကိုဝန်မခံတဲ့အချိန်တော့အဲ့ဒီတိုင်းပြည်မြေကြီးဟာဖျားရဲ့အလိုအကျံစီမပြေဆုံးဘူး။ဘာဖြစ်လို့ဆိုတော့နေဟမိကိုကျွန်တော်ကြည့်လို့ရတယ်။ခုနအာဗြဟံကတော့သူကြွေးကြော်လို့ရတယ်။ဘယ်လိုကြွေးကြော်လဲဆိုတော့ယံသူကိုနိုင်ပြီးတဲ့ခါမှာကောင်းကင်နဲ့မြေကြီးကိုပိုင်တတော်မူသောအရှင်ဖျားလို့သူကကြွေးကြော်ပိုင်ခွင့်ရှိပေမဲ့
တစ်ချိန်မှာဣတေလလူတွေယေရုရှလင်မြို့ကိုဆုံးရှုံးသွားတယ်။အဲ့ဒီအချိန်မှာတိုင်တပါးမှာရှိတဲ့နေဟမိရဲ့ဆုတောင်းတော်နားထောင်တဲ့ခါမှာသူဘယ်လိုဆုတောင်းလဲဆိုတော့ကောင်းကင်ဘုံရှင်ဖရာလို့ပဲသူဆုတောင်းကျွန်တော်နေရာကိုပြန်ပေးပါ။ဘာကြောင့်လဲဆိုတော့ဖရာကိုနေရာမပေးလို့နားမထောင်လို့သူတို့တွေဒီနေရာဆုံးရှုံးသွားတဲ့ခါမှာတော့သူတို့အဖြစ်ဖရာဘုံနဲ့ဖရာရဲ့တကူသည်အဲ့ဒီမြေကြီးပေါ်မှာမတက်ရောက်တော့တဲ့အခါမှာမစီစင်းတော့တဲ့အခါမှာကောင်းကင်နဲ့မြေကြီးကိုပိုင်တတော့ဖရာလို့ကြွေးကြော်စရာအကြောင်းမရှိတော့ဒါကြောင့်ဖရာကကောင်းကင်ဘုံရှင်ဖရာမြေကြီးကိုလည်းဖန်ဆင်းတဲ့ဖရာဒါပေမဲ့အဲ့ဒီမြေကြီးမှာလည်းသူဟာသခင်ဘရင်အရှင်ဖြစ်ဖို့ဆိုတာသူကိုယ်စလဲဖြစ်အနှင်းထားလိုက်တဲ့ခန့်ထားလိုက်တဲ့လူသည်သူ့ကိုအုပ်စုခြင်းနဲ့ဝန်ခံခြင်းအခွင့်အာဏာပေးဖို့လိုတယ်သူကနေရာပေးမှသာလင်သူဒီကောင်းကင်ရဲ့မြေကြီးကိုပိုင်တတော်မူသောအရှင်ဒါကြောင့်မလို့အာရန်အဖြစ်ဆုံးရှုံးသွားတာကိုအာဗြဟံအဖြစ်ပြန်ပြီးတော့ရွေးနှုတ်ဖို့ဘုရားကနံမတဲဒီကနေ့လူတယောက်ကိုခေါ်ပြီးတော့မြေကြီးတနေရာကိုပေးတယ်ဒါကြောင့်ယုံကြည်သူဟာဘုရားရဲ့တတ်သိထူဖို့မြေကြီးတနေရာလိုတယ်မြေကြီးလိုတယ်နော်နောက်ဆုံးအဲ့ဒါကိုဆက်ပြောနေအဲ့ဒီမြေကြီးနေရာတနေရာဆိုဘာကိုပြောလဲဆိုအသင်းတော်ကိုပြောတာအသင်းတော်ပြောတာနော်အဲ့ဒီအသင်းတော်ဆိုတဲ့ယုံကြည်သူအစုမှာသူကခရစ်တော်ကိုဥကောင်းနေရာမှာအုပ်ဆိုးခြင်းဝန်ခံခြင်းကိုပြီးတဲ့အခါကျမှသူကဘာလုပ်လို့ရမလဲဆိုတော့ခရစ်တော်ကအုပ်ဆိုးပြီးတော့မှအဲ့ဒီခါမှာသူဘာလုပ်မလဲဆိုရင်ဖခင်ကအဲ့ဒီနေရာကနေတဆင့်အဲ့ဒီနေရာကနေဆိုဖခင်အုပ်ဆိုးခြင်းခွင့်အဲ့ဒီလူတွေကထွက်ပြီးတော့ဘာဆိုတပည့်တော်တွေတပည့်တော်တွေ12ယောက်ကိုခေါ်ခဲ့တယ်အဲ့ဒီမှာယေရှုကအသေးခံတယ်ပြီးတော့ယေရှုမာလိုက်တယ်ကဲမြေကြီးစွန့်တန်အောင်ငါရဲ့တက်တည်ကိုသွားပြီးတော့ပြောကြပါအင်ဝီဒီဟောပါဆိုတော့အတိဘယ်ကမြေကြီးကိုပြန်ရွေးနှုတ်တာမြေကြီးကိုပြန်ရွေးတော့တာနဲ့တပြိုင်နက်တည်းဆုံရှုံသွားတဲ့လူကိုလည်းသူကပြန်ရွေးနှုတ်ခြင်းဖြစ်တယ်ဒါကဖခင်စီမံကိန်းဒါကြောင့်မလို့ဒီကနေ့ဖခင်စီမံကိန်းထဲမှာဖခင်ရည်ရွယ်ချက်ထဲမှာကျွန်တော်တို့ကဖခင်ဖြစ်စီခြင်းတဲ့အတိုင်းဖခင်ရှိစီခြင်းတဲ့အတိုင်းဖခင်လှုပ်ခြင်းတဲ့အတိုင်းကျွန်တော်တို့ကသဘောပေါက်ပြီးတော့ဖုရားလောက်တာကိုမြင်ပြီးတော့ယုံဖို့လိုတယ်ကျွန်တော်လောက်ချင်တာလောက်တာကိုဖုရားလက်မခံကျွန်တော်အကြံစီကိုလည်းဖုရားလက်မခံဘူးကျွန်တော်ရဲ့အတွေးကိုလည်းဖုရားလက်ခံမှာဖုရားကကျွန်တော်မယုံခင်ကလေးကလေကျွန်တော်မယုံတတ်ခင်ကလေးကကျွန်တော်ကိုဒီလိုဖြစ်အောင်လှုပ်ဖို့စီစဉ်ပြီးလားကျွန်တော်ယုံမှလှုပ်ပေးမှာမဟုတ်ကျွန်တော်ဆုမတောင်းတတ်ခင်ကလေးကဖုရားကဒီလိုလှုပ်ဖို့အစီအစဉ်ရှိပြီးသားကျွန်တော်အစာရှောင်ပြီးတော့မတောင်းတခင်ကလေးကဖခင်ကဒီတိုင်းလှုပ်မှာလူကသဘောတူဖို့ပဲဒါကြောင့်မလို့ဖခင်ရဲ့ဘုံဖခင်ရဲ့တကူဖခင်အကျင့်စီထမြောက်အောင်မင်းလို့ဆိုတာကျွန်တော်ဆုတောင်းလို့ကျွန်တော်အစာရှောင်လို့ကျွန်တော်ယုံကြည်ခြင်းအားကြီးလို့မဟုတ်မဟုတ်ဖခင်လှုပ်တာဖခင်ဖြစ်စီခြင်းတာဖခင်သဘောကိုမြင်ပြီးတော့ကျွန်တော်ကယုံရမှာအဲ့ဒါကိုပဲသဘောတူရမှာအဲ့ဒါကိုပဲတောင်းရမှာအခုကကျွန်တော်တောင်းချင်တာတောင်းနေတာကျွန်တော်ဖြစ်ချင်တာကိုအတိအကျဉ်းချက်ကျွန်တော်ယုံပြီးတော့ဘုရားကိုယုံကြည်ခြင်းအားကြီးရအားကြီးရဆိုပြီးတော့ကျွန်တော်ဒီလိုပြောနေတာတကယ်တော့ဘုရားလုံမဲ့အရာကိုကျွန်တော်မြင်ပြီးတော့ယုံမှယုံရမှာကကျွန်တော်ရဲ့အငန်းတာဖြစ်တယ်ဘုရားလုံတာကိုမြင်ပြီးတော့သဘောတူရမှာကျွန်တော်ရဲ့အငန်းတာဖြစ်တယ်နော်အဲ့တော့အခုကျမ်းစာထဲမှာဘုရားအလုပ်လုပ်တယ်အခုမြေကြီးတနေရာကိုအာဗြဟံဆိုတဲ့လူတစ်ယောက်ကိုခေါ်ပြီးတော့အဲ့ဒီမှာဖျားတက်တည်ထူတယ်လူတစုဖြစ်စေလူတစ်မျိုးဖြစ်စေအဲ့လူတစ်မျိုးထဲကဖျားဆင်းလာတယ်ဆင်းလာတဲ့လူထဲမှာပဲကဲတင်ချင်းကိုပေးလိုက်တယ်ကဲတင်ချင်းအချောင်းကိုမြေကြီးအနံ့ပြောခန့်လိုက်တဲ့မြေကြီးကိုရွေးနှုတ်ဖို့နဲ့လူကိုပြန်ရွေးနှုတ်ဖို့ဒါဖျားအကြံစီဖျားလှုပ်လှုပ်မှာအဲ့တော့အဲ့ဒီဣတိလလူတွေကလေထူချပြီးမကောင်းပါဘူးကဲခံရလို့ထူချပြီးတော့လည်းမကောင်းနော်ကောင်းလို့လည်းကဲလာတာမဟုတ်ကေတင်ချင်းရပြီတဲ့ခါမှာလောကလူတွေနဲ့ဘာမှမထူဘူးဘာမှထူချမကောင်းဘူးပြန်ကြည့်လိုက်နော်ဣတွေလလူတွေရဲ့ခီးစဉ်မှာပြန်ကြည့်လိုက်ဒါကြောင့်မလို့သူကလေအဲ့ဒီသူတွေကိုသူ့အထဲမှာရှိတဲ့ဖြစ်တဲ့အတိုင်းရှိစီခြင်းဖြစ်စီခြင်းနဲ့ဘုရားကဘယ်လိုလုပ်မလဲဆိုတော့သူအလုလုတာကိုကျွန်တော်တို့ကဘသူအဖြစ်ကြည့်ရမလဲဆိုတော့ဓမ္မဟောင်းနဲ့ဓမ္မသစ်ကိုကြည့်တဲ့ခါမှာဓမ္မဟောင်းမှာကေဘုရားကသူလူနဲ့သူလာနေတော့မယ်လူနဲ့လူကိုသူအသုံးပြုတော့အလုတ်လုတ်တော့မယ်အလုတ်လုတ်တော့မယ်အခါမှာသူဘာကိုပြောလဲဆိုတော့ကဲထွမြောက်ရာကျမ်းကိုကျွန်တော်ကြည့်မယ်ထွမြောက်ရာ30နော်ထွမြောက်30ထ
ဖမျောရ30 23ကနေကျွန်တော်ဖတ်မယ်ဟုတ်ကဲ့တင်းဒီမြတ်တော်နန္ဒာမျိုးကိုအကြက်တော်နဲ့ချိန်လက်စင်ကြယ်တော်မူရန်စေအကြက်900မွေတော်တစ်ကြဘို950မွေတော်ကြံ950တစ်ကြဘို1မျိုး900တန်လွင်စီတဟိန်ကိုယူ၍စေတမအတက်နှင့်ဖျောင်းစီကိုဖော်တတ်သည့်အတိုင်းလိမ့်ရန်စီဒီဟုသောတန်ရှင်သောနန္ဒာစီကိုဖော်ပြီးမှပရိသတ်စီဝေးရတဲတော်နှင့်တသက်ခံချက်တစ်တာကို၎င်းဇပွဲနှင့်ဇပွဲတစားရှိသည်များကို၎င်းမိခုံနှင့်မိခုံတစားကို၎င်းနန္ဒာပေါင်းရှို့သောရစ်ပလင်မိရှို့ရာရစ်ပူဇော်သောပလင်နှင့်ပလင်တစားရှိသည်များကို၎င်းအင်းတုံနှင့်အင်းတုံခြေတော့ကို၎င်းထိုနန္ဒာစီကိုလိမ့်သည်ဖြင့်ထိုအရာတို့ကိုအလွန်တန့်ရှင်းစေခြင်းကထိုတို့တန့်ရှင်းစေရမည်ထိုအရာတို့နှင့်တွေ့သည်မသောအရာတို့သည်တန့်ရှင်းသောအရာဖြစ်ရမည်အာရုံနှင့်သူ၏သားတို့ကိုလိမ့်၍သူတို့သည်ငါရှိ၌ယေဘုဟိအမှုကိုဆောင်စေခြင်းကယေဘုဟိအရာ၌ခံထားရမည်ဤသွေးလအမျိုးသားတို့အားဆင့်ဆိုရမည်မှာသင်တို့သားစဉ်မျိုးဆက်အပေါင်းတို့၌ဤစီသည်ငါဖို့တန့်ရှင်းသောလင်းရန်စီဖြစ်ရမည်လူ၏ကိုယ်ပေါ်မှာမလောင်ရထိုစီကိုဖော်သည်နီးတူအခြားသောစီကိုမဖော်ရတန်ရှင်းသည်ဖြစ်၍တန်ရှင်းသည်ဟုသင်တို့မှတ်ရမည်ထိုစီနှင့်တူအောင်ဖော်သောသူမဆိုင်သောလူ၌လိမ်သောသူမိသည်ကမိမိအမျိုးမှပယ်ရှင်းခြင်းကိုခံရမည်ဟုမိန့်တော်မူကြောက်ပြီစီကန်းနေရှိတယ်နန္ဒာစီကိုဖော်ပြီးတော့ဘယ်မှာလိမ်ရမလဲဘယ်မှာလောင်ရမလဲဆိုတဲ့သတ်မှတ်ချက်ရှိတယ်အဲ့တော့နန္ဒာစီဖော်တဲ့အခါမှာစင်ကြယ်တော့မူရန်စေဘယ်လောက်လဲအချက်900ပြီးတော့သူကမွေတော်တစ်ကြဘိုးမွေတော်တစ်ကြဘိုး950နောက်တစ်ခုမွေတော်ကြံမွေတော်ကြံ950ဟုတ်မလားဟုတ်လားတစ်ကြဘိုးတစ်မျိုး900တစ်ကြဘိုးတစ်မျိုး900ပြီးတော့တန်လွင်စီတဟိန်နော်တဟိန်ဆိုတော့ဇာတော့ဘယ်လောက်ရှိတယ်ကျွန်တော်မသိဘူးတဟိန်လိုပဲမှတ်လိုက်တပလင်းလုံးမှတ်ချင်လဲမှတ်ပေါ့နော်အဲ့တော့9မျိုးပြီးတော့အဲ့စီကိုဖော်ပြီးရင်သူကသူလိမ့်ရမယ့်အရာရှိတယ်နော်ပရိသတ်စီဝေးရတဲတော်နဲ့တသက်ခံချက်တက်တာဒါဆိုရင်အခုအဲ့ဒါကတဲတော်နဲ့တဲတော်တစားပလာပစ္စည်းတွေပဲအကုန်လုံးပြောလိုက်ရင်တဲတော်အထဲမှာအသုံးပြုမဲ့တနည်းအားဖြင့်အဲ့ဒီတဲတော်ဆိုတာဖျားလာနေမှာဖျားလာနေမဲ့တဲတော်ဟာလူအိုင်ဒီယာနဲ့ဆောက်ရတာမဟုတ်ဘုရားလာနေမဲ့တဲကိုဘုရားကဟိုးသီနာတောင်ပေါ်မှာဘုရားမောရှေကိုခေါ်တယ်ခေါ်ပြီးတော့မှကောင်းကင်မှာရှိတဲ့တဲရဲ့ပုံစံသိစိတ်ကိုပြတယ်အဲ့ဒီတိုင်းသွားဆောက်ဆိုတော့မောရှေကဆင်းလာပြီးတော့ဘုရားပြတဲ့မာတဲ့အတိုင်းမလွဲရဘူးအဲ့ဒီအတိုင်းလာဆောက်ရတယ်ဆိုတော့အတိတ်ဘက်ကဘုရားလိုချင်တဲ့ပုံစံရှိတော့အပေါ်မှာပဲဖျားတတ်မှတ်ထားတဲ့ပုံစံဖျားရဲ့အထက်ထဲမှာဆုံးဖြတ်ချက်နဲ့သူ့ရဲ့ရည်ရွယ်ချက်နဲ့တတ်မှတ်ထားတဲ့ပုံစံသူ့စိတ်တော်နဲ့တွေ့တဲ့ပုံစံကိုမောရှေပြလိုက်တယ်အဲ့ဒီပုံစံအပေါ်မှာပဲသူကပါဆိုဗိသိက်စီကိုလောင်ရကိုလှုပ်ချင်တဲ့ပုံစံလှုပ်ပြီးတော့ဖျားဗိသိက်လောင်ပါမရဖျားဖြစ်စေချင်တဲ့ဖျားတတ်မှတ်ထားတဲ့ဖျားစိတ်တော်နဲ့တွေ့တဲ့ပုံစံအပေါ်မှာပဲဖះလှုပ်စီခြင်းနဲ့ပုံစံအပေါ်မှာပဲဖះကဘာလုပ်လဲဆိုတော့အဲ့ဒီဗိသိက်စီကိုလောင်းတာဗိသိက်ကိုတင်တာဖြစ်တယ်နော်ဒါကြောင့်သူကမဆိုင်တော့သူမှမလိမ့်ရအောင်ဒါဆိုလူဆိုတာကဖះကဟိုးစားတဲ့ကြိုသိပြီးသားဒါကြောင့်ဒါဝိတ်ဆိုတာကဂေါလိယတ်ကိုစင်မတိုက်သေးဘူးဘယင်မဖြစ်သေးဘူးကြီးကျယ်ခံထားတဲ့အလုပ်တွေကို तू မလုပ်သေးဘူးတိုးပဲကြောင်းနေကတဲ့ကဖះကကြုံမြင်တယ်ဒါတော့တမန်တော်73 20နှစ်မှာငါစိတ်နှလုံးအလိုကိုပြည့်စုံစေမဲ့သူရေရှိတ်ဒါဒါဝိတ်ကိုငါတွေ့ပြီ
ဘာဖြစ်လို့ဆိုဖယားကအစကနေအဆုံးထိမြင်တဲ့ဖယားကြုံမြင်တဲ့ဖယားဘာပဲလှုပ်လှုပ်ငါနဲ့တက်တဲ့ပုံစံရှိတယ်ဒါဝိုင်းမှာဥရိယမယားဘာသရှိအမှုကိုထား၍ဒါဝိဒ်ဒီတသက်လုံးငါရှိမှစိတ်နှလုံးစုံနေတယ်ဒီလိုမှတ်တမ်းရှိတယ်ဓမ္မရဲ့ဆိုရင်တတရစာဆောင်ထဲမှာခန်းကြီး15မှာဒါကြောင့်မလို့သူ့ကိုအဲ့လိုမားလို့ပြင်လိုက်တာတော့မှဒါဝိဒ်ကချက်ချင်းဘုရင်ကြီးဖြစ်လက်နဲ့ချက်ချင်းပြင်ပေါ်ကဆင်းပြီးတော့ပြတ်ဝတ်ပြီးတော့ဖះကိုတောင်းပန်တယ်တနည်းအားဖြင့်ဖះကိုကျင်းနေစေတဲ့နှလုံးသားအာနဲ့ချက်ရှိပေမဲ့အဲ့ဒီအာနဲ့ချက်ကိုပြင်ပြီးတဲ့အခါမှာချက်ချင်းပဲဝန်ခံပြီးတော့ဖះကိုနေရာပေးတတ်တဲ့နှလုံးသားဒါကြောင့်အစကနေအဆုံးထိကြုံမြင်တဲ့ဖះကဒါဝိဒ်ပေါ်မှာစီလောင်းလိုက်ပါဒါဝိဒ်ကနေပြီးတော့အကြီးအကျယ်စ조사ဆက်ကဆုတောင်းအစာရှောင်ပြီးမှဖះရဲ့ဗိသိက်ကိုလာတောင်းခံတာမဟုတ်နော်ဖယားကျင့်တဲ့ပုံစံအရင်ရှိပြီးသားဒါကြောင့်မလို့ဘိသိက်ဟာလူပေးတာမဟုတ်ဘိသိက်ဟာလူကလက်တင်ပြီးတော့ဆုတ်တောင်းလိုက်လို့သူကအကြီးအကျယ်ဟိုတက်တာဒီတက်တာအဲ့လိုမျိုးရှိလာတာမဟုတ်နော်ဘိသိက်ဆိုတာဖယားကိုယ်တိုင်ပေးတာဘိသိက်ဆိုတာဖယားတတ်မှတ်ထားတဲ့ဖယားကျင့်တဲ့အပေါ်မှာဖယားကအခုမောရှိကိုတဲတော်တဲ့တစားပလာအားလုံးကိုသူလိုချင်တဲ့ပုံစံနဲ့မှာပြီအဲ့ဒါကိုကြည့်လိုက်တဲ့အခါဘုရားကျင်တဲ့ခါမှာနော်ဒီစီနဲ့လူလိုက်တာဆိုတန့်ရှင်းတယ်တန့်ရှင်းရင်ငါအသုံးပြုလို့ရတနည်းအားဖြင့်ငါလာနေမယ်နော်နော်အဲ့တော့အဲ့ဒီမှာမူရန်စီမူရန်ဆိုတာသူကခါတော့အရသာရှိတယ်ဒါပေမဲ့သူကလေအဲ့ဒီအစေးသူရဲ့အခောက်ကိုလီးလိုက်လို့အစေးထွက်လာတဲ့ခါမှာတော့မွေးတော့အနံ့ရှိတယ်။မွေးတော့အနံ့ရှိတယ်။အဲ့တော့အဓိပ္ပာယ်ကယေရှုဟာလောကမှာလာပြီးတော့အသက်ရှင်တဲ့အခါမှာယေရှုကလောကမှာလာအသက်ရှင်တဲ့အခါမှာသူတွေးကြုံရတဲ့အရာအလုံးကခါသီးစရာတွေပဲ။တကယ်တော့သူမှန်တယ်။သူမားတာတခုမှမလုပ်ဘူး။ဒါပေမဲ့ဘာသာရေးသမားတွေယေပရဟိအကြီးအကဲတွေကသူ့ကိုမတရားဆွတ်ဆွဲတယ်နော်သူဟာဥပုံနေကိုချိုးဖောက်တယ်နော်ပြညတ်ကိုလွန်ကျူးတယ်ဆိုရင်မတရားဆွတ်ဆွဲပြီးတော့ခါသီးစွာနဲ့တည်သွားရတယ်ခါသီးစွာနဲ့တည်သွားရတယ်ခါသီးတဲ့အရာကိုကြုံပေမဲ့ယေရှုရဲ့အသက်တာထဲမှာတုံ့ပြန်တဲ့အရာကမွေးကြင်တယ်တကြောင်မလို့စင်ကြယ်သောမူရန်စီဆိုတဲ့တနည်းအားဖြင့်ယေရှုရဲ့လူသားတဘာဝမှာယေရှုရဲ့လူသားတဘာဝလို့ပြောရင်ကျန်စာလို့တစ်ချက်နော်ဒီကနေ့ကျွန်တော်ပိုင်းခြားနားလည်ဖို့လို့ပဲအဲ့တော့ဒီတလောလေးမှာကျွန်တော်ကျန်စာဖတ်တဲ့အခါမှာတွေ့လိုက်ရတဲ့အရာရှိတယ်နော်ရှမတ်သဲ16မှာနော်ရှမတ်သဲ16မှာရှမတ်သဲ16မှာဘာတွေ့ရလဲဆိုတော့အငယ်73ကနေဖတ်ရင်ယေရှုပြောတဲ့စကားနော်ယေရှုပြောတဲ့စကားယေရှုသည်ဖိလိပ္ပုကဲသရီမြို့၏ခြေလက်သို့ကြွတော်မူသောအခါလူများတို့သည်လူသားဖြစ်သောငါကိုယေရှုပြောတာယေရှုသည်ဖိလိပ္ပုကဲသရီမြို့၏ခြေလက်သို့ကြွတော်မူသောအခါလူများတို့သည်လူသားဖြစ်သောငါကိုကျွန်တော်တို့ကယေရှုဟာလူသားပါလို့ကျွန်တော်တို့ကအကြီးအကျယ်လူတွေယုံအောင်ကျွန်တော်ပြောစရာမလိုယေရှုကိုယ်တိုင်ပြောနေတယ်လူသားဖြစ်တဲ့ငါကိုတဲ့ဘယ်လိုမြင်လဲမေးလိုက်တယ်အဲ့ဒါနဲ့လူတွေဖြေတဲ့အဖြေကိုတပည့်တော်တွေကပြောပြတယ်ဗတ္တိဇံဆရာယောဟန်မှာအေလိယပါပရောဖက်ယေရမိကစာပရောဖက်တော်ပါလို့ပြောတယ်ဒါနဲ့တပည့်တော်မေမင်းတို့ငါ့ကိုဘယ်လိုမြင်လဲရှိမွန်ပေတရုကတော်ဒီခရစ်တော်ဒီဟုသောအသက်ရှင်တော်မူသောဖခင်တခင်သားယေရှုကမေးတယ်လူသားဖြစ်တဲ့ငါကိုလူတွေဘယ်လိုမြင်လဲလူသားဖြစ်တဲ့ငါကိုယေပရဟိတ်ကလူလိုပဲမြင်တာဒါပေမဲ့ပေတရုကလူသားဖြစ်တဲ့ယေရှုကိုဖခင်သားခရစ်တော်ခရစ်တော်ဆိုတာဖခင်သားယေရှုဆိုတာလူသားခရစ်တော်ဆိုတာခမီးတော်နှုတ်ကပတ်တော်ဝိညာဉ်တော်ကောင်းကင်မှာရှိပြီးသားခမီးတော်ဟာခရစ်တော်ထဲမှာခရစ်တော်ဟာ
ဝိညာဉ်တော်ထဲမှာဝိညာဉ်တော်ဟာခမည်းတော်ထဲမှာဝိညာဉ်တော်ဟာခရစ်တော်ထဲမှာအစအုပ်၌နှုတ်ကပတ်တော်ရှိတယ်ဖခင်သားတော်ခရစ်တော်လို့ခေါ်တယ်ဒီအချိန်မှာ तू ဟာလူမဟုတ်ဒီအချိန်မှာ तू ဟာလူမဟုတ် तू ကလူကိုကယ်ဖို့အတွက်လူဇာတိလာယူလိုက်တဲ့အခါမှာတော့လူသားမာရိရဲ့ဝန်ထဲမှာဖခင်ရဲ့ဖန်ဆင်းခြင်းကိုခံလိုက်ရတဲ့လူအသွေးသားကိုယူတဲ့အာနေတဲ့ဗိုက်စာတက်တဲ့အိတ်ပျော်တက်တဲ့ဒီအသွေးသားကိုယူလိုက်တဲ့လူရဲ့တဘာဝကိုယူလိုက်တဲ့လူသားအဲ့ဒီလူသားထဲမှာလာနေတဲ့ဝိညာဉ်ဟာခရစ်တော်ရဲ့ဝိညာဉ်ဒါပေမဲ့ empty လောက်ထားတယ်ဖိလိပ္ပိ 2:6 မှာအထရီကိုစွန့်ပြီးတော့မှဒီထဲထဲမှာလာနေတယ်ခရစ်တော်ရဲ့ဝိညာဉ်ဒါကြောင့်မာရိရဲ့ဝမ်းထဲမှာနေကြတဲ့ကယေရှုဟာ 100% လူ 100% ကဖခင်လည်းဖြစ်တယ်လူလည်းဖြစ်တယ်အဲ့ဒီခရစ်တော်ရဲ့ဝိညာဉ်ထဲမှာတော့သူက empty လောက်ထားတဲ့အတွက်သူ့မှာလူသားအနေနဲ့ဘာမရှိဘူးလဲဆိုတော့တကူမရှိဘူးအာနာမရှိဘူးဖုံးမရှိဘူးဒါကြောင့်ဟေရှာ17နှစ်မှာဟေရှာ17နှစ်မှာထိုသူဤသာရဖြိုက်ဝိညာဉ်တော်သည်ဟုသောဉာဏ်ပညာကိုပေးသောဝိညာဉ်ကျန်စီတက်ဆောင်းနေသောတတ္တိကိုပေးသောဝိညာဉ်သာရဖြောက်သည့်အကြောင်းသောသဘောကိုပေးသောဝိညာဉ်တော်သည်ထိုသူပေါ်မှာကင်းဝင်မယ်အဲ့ဒီဝိညာဉ်တော်ကထိုသူဆိုတဲ့လူသားဇာတိကိုလာယူထားတဲ့ယေရှုအပေါ်မှာတနည်းအားဖြင့်အဲ့ဒီဝိညာဉ်ကတော့ခရစ်တော်ဝိညာဉ် empty လောက်ထားတဲ့ခရစ်တော်ရဲ့ဝိညာဉ်ဘာမှမရှိတဲ့အတွက်တနည်းအားဖြင့်တန့်လဲတန့်ရှင်းတယ်အပြစ်နဲ့မပတ်သက်ဘူးအပြစ်ကသူ့ကိုသွေးဆောင်မယ်သူအပြစ်နဲ့မရောဘူးတန့်ရှင်းတဲ့အတွက်အဲ့ဒီတန့်ရှင်းသောဖခင်ဝိညာဉ်သည်သူ့အထက်မှာလာနေတယ်ဒါကြောင့်သူက guideline ပေးနေတာအထက်ကနေပြီးတော့ဖခင်ကအထက်မှာလာပြီးတော့နေနေတယ်နော်လူသားယေရှုဖခင်သားခရစ်တော်ဟုတ်လားအဲ့လိုပိုင်းခြားတဲ့အခါကျမှသူကဖခင်ကတနည်းအားဖြင့်ဖန်ဆင်းပထမဆုံးဖန်ဆင်းလိုက်တဲ့လူကိုသူ့ရဲ့အသက်နဲ့သူ့ရဲ့အထက်မှာရှိတဲ့အရာအားလုံးကိုထည့်ပေးခြင်းလားလူကအထက်မှခံတဲ့ကံမှာဆုံရှုံသွားတဲ့ကံမှာဖခင်ကဘလို့လူကိုဘလို့ပြန်လှုပ်လဲဆိုတော့လူသားယေရှုကိုကျွန်တော်ကြည့်ရတယ်။လူသားယေရှုကိုကြည့်တဲ့အခါမှာအဲ့ဒီလူသားယေရှုကကောင်းကင်ကကြွလာတဲ့ခရစ်တော်ရဲ့ဝိညာဉ်ဟာခန္ဓာကိုယ်ဆိုတဲ့အခွန်ထဲမှာလာပြီးတော့နေလိုက်တဲ့ empty ဖြစ်တဲ့ဝိညာဉ်ဖြစ်တယ်။အဲ့ဒီဝိညာဉ်ကဒီမှာလာနေတဲ့အခါမှာ empty ဖြစ်ပြီးတော့ဘုံတကူမရှိပေမဲ့သူဟာအပြစ်နဲ့မပတ်သက်တဲ့အသွေးသားဖြစ်သောကြောင့်တန့်ရှင်တယ်တန့်ရှင်သောကြောင့်သူ့အပေါ်မှာတန့်ရှင်သောဝိညာဉ်တော်သည်ဖခင်ရဲ့ဉာဏ်ပညာအစွမ်းကိုပေးတဲ့ဝိညာဉ်တော်ဒီလာကင်းဝတ်တဲ့အခါမှာတော့အဲ့ဒီဝိညာဉ်တော်အဖြစ်ခမည်းတော်ကိုသူအမြဲတမ်း communicate လုပ်တဲ့အခါမှာဖခင်ကသူ့ကိုဘာလုပ်ရမလဲဘာလုပ်ရမလဲဆိုတာကို तू ကလူတစ်ယောက်အနေနဲ့အပြည့်ဝနားထောင်တာအဲ့ဒါနောက်ဆုံးအာရံပထမအာရံကနားထောင်ခွင့်ရှိပေမဲ့နားမထောင်ခဲ့တဲ့အတွက်ဖခင်ကဘာမှထည့်ပေးတော့မရတော့ဒါကြောင့်နားထောင်တဲ့လူအဖြစ်ဖခင်ကလေဒီမြေကြီးကိုပြန်ရွေးနှုတ်မှာဒီမြေကြီးကိုအုပ်ဆိုးမှာမြေကြီးကိုဖခင်ကလှုပ်ချင်တာကိုလှုပ်မှာဒါကြောင့်မလို့ပထမလူရဲ့နားမထောင်ခြင်းကြောင့်လူသားအလုံးဟာဘာမှတုံးမရတဲ့လူဖြစ်သွားတဲ့အခါမှာတော့နားထောင်မဲ့လူအစ်စ်နဲ့ပဲဖခင်လှုပ်မှာဘာလို့ဆိုတော့အပြစ်နဲ့ပြည့်သွားတဲ့ညစ်ညူသွားတဲ့ဖခင်ဆက်ဆံလို့မရတော့ဖခင်တန့်ရှင်းတယ်ညစ်ညူးတဲ့သူနဲ့ဆက်ဆံလို့မရတော့တဲ့အသက်တော်လူနဲ့ပဲဖခင်ကဆက်ဆံလို့ရမှာဒါကြောင့်လူအသက်ကိုဖခင်ကစေလွတ်တယ်အဲ့ဒီလူအသက်ကလူသားဇာတိလာယူတဲ့ယေရှုအဲ့ဒီထက်မှလာနေတဲ့ဝိညာဉ်ခရစ်တော်ရဲ့ဝိညာဉ်ကဘာလို့ဆိုတော့ empty လောက်ထားတဲ့ဝိညာဉ်ဖြစ်သောကြောင့်သူ့မှာဘုံတကူအာဏာမရှိတဲ့အခါမှာဖခင်ကိုယ်တိုင်ကြိုပြောထားတယ်တန့်ရှင်းသောဝိညာဉ်တော်ကိုင်းဝတ်တဲ့အခါကျတော့သူသည်အထဲမှာဖခင် guideline ပေးခြင်းကြောင့်လူသားတယောက်အနေနဲ့အပြည့်ဝနားထောင်တဲ့အခါမှာအဲ့ဒီလူသားအထက်ကသူကြွေးကြော်တယ်။ဒါကြွေးကြော်လဲဆိုတော့ခမီးတော်ထံမှာမြင်သမျှကိုသာတားတော်သည်ပြု၏။ယေရှုကငါအမကန်ဆိုသည်ကခမီးတော်ပြုတော်မူသမျှသောအမှုကိုတားတော်သည်မြင်၍သာပြု
မိမိအလိုအလျောက်အပေမှုကိုမြမပြုတ်နိုင်ရှင်ရောရှစ်ခုနရှင်ရော59ရှင်ရောရှစ်26 28မှာခမီးတော်အထံမှာကြားသမျှကိုသာဤလောကမှာငါဟောပြောတယ်ရှင်ယေရှုပြောချင်တာလှုပ်ချင်တာရှိတယ်အသွေးသားရှိတယ်ဆန္ဒရှိတယ်မာရီတို့မာသတို့လာဇရုတို့ပြဿနာဖြစ်နေတယ်လာဇရုဖျားနေပြီသွားကျင်တာဗောလူတယောက်နေနဲ့ခံစားချက်ရှိတယ်ဒါပေမဲ့အထဲကဖျားမသွားခံအထဲကဖျားပြတာပဲသူလုပ်တယ်ကြားတာပဲသူပြောတယ်ဒါကြောင့်မလို့လူတယောက်နေနဲ့ဘာဖြစ်လို့ဒီလိုပြောလဲဆိုတော့ဟေပြဲနှစ်ဆက်ချက်မှာကြည့်တော့လူတယောက်နေနဲ့သူလာနေတဲ့အခါမှာနော်လူသားနေနဲ့သူလာနေတဲ့အခါမှာဒုက္ခအမျိုးမျိုးသူကြုံခဲ့ဘူးလေကြောင့်ဟေပြဲနှစ်ဆက်ချက်ကဒီလိုအားပေးထားတာစုံစမ်းနောက်ဆက်ချင်းကိုကိုတော်တိုင်ခံ၍ဒုက္ခဆင်းရဲ၌ကျင်လေသောကြောင့်စုံစမ်းနောက်ဆက်ချင်းအမှုနှင့်တွေ့ကြုံသောသူတို့ကိုမာဇာချင်းကတတ်နိုင်တယ်မာဇာချင်းကတတ်နိုင်တယ်ဆင်းတော့နောက်တစ်ချက်ကျွန်တော်ဖတ်ပြမယ်ရှမသဲ22မှာလေယေရှုမေးတဲ့မေးခွန်းရှင်းရှင်းလင်းတွေ့ရတယ်51မှာပါရိရှဲတို့သည်စူဝေးနေကြစဉ်တွင်ယေရှုကသင်တို့သည်ခရစ်တော်ကိုဘယ်သို့ထင်မှတ်တယ်ယေရှုကမင်းနေတာခရစ်တော်မလို့ဘယ်လိုမြင်လဲလူတယောက်အနေနဲ့လူသား 100% အနေနဲ့ယေရှုကမင်းနေတယ်ခရစ်တော်ဘယ်လိုမြင်လဲခရစ်တော်ဆိုဘုရားသားအဲ့ဒီဘုရားသားခရစ်တော်ဟာဒီကနေ့သူ့ရဲ့ဝိညာဉ်ဟာအဲ့ဒီအချိန်မှာယေရှုထက်တမ်းမှလာနေတယ်။တကြောင်ပေတရုကလေယေရှုနဲ့ပေါင်းသင်းရင်ပေါင်းသင်းနဲ့ယေရှုထက်တမ်းမှရှိတဲ့ဖယားသားရဲ့တဘာဝကိုသူမြင်သွားတယ်။ကဲအဲ့ဒီဖယားသားရဲ့တဘာဝကိုကျွန်တော်တို့ကဘယ်လိုသိရမလဲဆိုရင်အခုနော်ပြန်ပြောမယ်နော်ယေရှုကဘာဖြစ်လို့သူအဲ့ဒီအရာတွေကိုသူကဘလို့လုပ်ခဲ့လဲဘလို့အဖို့ခပေးခဲ့လဲဆိုရင်ဒီအားနဲ့ကျွန်တော်နဲ့ရှင်းမယ်ခုနစင်ကြဲသောမူရန်စီအကြံ900မွေးသောတစ်ကြဘိုးမွေးသောတစ်ကြဘိုးကသူကခြုံတယ်ခြုံပြီးတော့သူအရသာရှိတယ်တနည်းအားဖြင့် sweetness and effectiveness လို့သူကခေါ်တယ်နော်ခြုံပြီးတော့အနစ်တာရအရသာရှိတဲ့အတွက်ကျွန်တော်မဆုလေးနေနေကြည့်မယ်နော်ဒီမှာကျွန်တော်မှတ်ထားတဲ့ဟာလေးသူကဒီမွေးတော်တစ်ကြဘိုးကခြုံပြီးတော့အရသာရှိတယ်ဒါကြောင့်ယေရှုရဲ့တည်ခြင်းနေ့စဉ်အတ္တတာထဲမှာတည်ခြင်းကတည်ခြင်းနဲ့သူ့ရဲ့အတ္တမမနဇာတိအားလုံးတည်ခြင်းနဲ့သူကဘာလို့လဲလူတွေအတွက်ထိရောက်မှုနဲ့အရသာရှိစေတယ်ချို့တော်အရသာကိုရှိစေယေရှုနဲ့ထိတွေ့ဆက်ဆံလက်တဲ့သူတိုင်းဟာယေရှုထဲမှာရှိတဲ့ချို့မြိန်တော်အရသာကိုခံစားပြီးတော့ယေရှုထဲမှာရှိတဲ့ထိရောက်တဲ့ဖခင်ရဲ့တကူနဲ့အချို့ကျေးဇူးကိုသူတို့ခံစားသွားတယ်နော်ယေရှုနော်အဲ့တော့နောက်တစ်ခုမွေးသောကျင်က250မွေးသောကျင်ကကျတော့သူကဘာလဲဆိုတော့နော်မွေးသောကျင်ကသူကဟောလေနွန်ထဲမှာပေါက်တာနွန်အိမ်ထဲမှာပေါက်တာတနည်းအားဖြင့်ရွှွနွန်ထဲကနေထွက်ပေါ်လာတဲ့ထမြောက်ခြင်းတကူကိုခေါ်တယ်။မြေကြီးထဲကနေမြုပ်နှံလိုက်ပြီမဲ့သူကအသက်ပြန်ပြီးတော့ဖခင်ကရှင်ပြန်ထမြောက်စေလိုက်တဲ့ resurrected power ဒါကိုပြောခြင်းလေ။နော်ခါတော်မူရန်စေစင်ကြဲသောမူရန်စေကခါတည်သောယေရှုရဲ့တည်ခြင်းဖြစ်ပြီမဲ့လူတွေကိုအနံ့ဆိုမပေးဘဲနဲ့ကျင့်တဲ့မွေးတော်အနံ့ကိုပေးတယ်။မွေးတော်တစ်ကြဘိုးကတော့သူကလူတွေသူ့ရဲ့တည်ခြင်းဟာလူတွေကိုအကျိုးရှိစေသည်တာမကချိုးမြင်တော်အရသာကိုပေးတယ်။မွေးတော်ကျန်950ကသူကတည်ခြင်းကနေထားမြောက်တယ်။တစ်ကြဘိုးနောက်တစ်မျိုးကျတော့သူကဘယ်မှာတုံးလဲဆိုတော့အဲ့ဒီတစ်ကြဘိုးကသူချထားလိုက်ရင်မွေးအဲ့ဒီအနံ့ကိုရရင်ပြေးသွားတယ်။နော်။ပြီးတော့ insect တွေပိုးကောင်တွေအဲ့ဒီအနံ့ရရင်သူပြေးသွားတယ်အဲ့ဒါကဘာလဲဆိုတော့ယေရှုရဲ့ထမြောက်ရှင်ပြန်တဲ့တကူနော်ယေရှုရဲ့ထမြောက်ရှင်ပြန်တဲ့တကူကြောင့်စာတန်ဘာလုပ်သွားလဲဆိုတော့စာတန်ထွက်ပြေးတယ်စာတန်နေလို့မရအောင်တနည်းအားဖြင့်ဒီအရာတွေအားလုံးကလေဒီ
อิสราเอลเนตะไวအရှိအလယ်ပိုင်းဒေသအိန္ဒိယတို့လေဘနွန်တို့မှာရတဲ့နေရာတွေပစ္စည်းတွေဖြစ်တယ်ပြီးတော့ဒီပစ္စည်းတွေကိုသူကဘာလို့ဆိုတော့ဖျက်တောက်ရတယ်ထုကျိတ်ရတယ်ကြေမွနေအမုံဖြစ်သွားအောင်လုပ်ရတယ်နော်တနည်းအားဖြင့်လေးဆိုတာကဖန်ဆင်းခံတတ္တဝါဖန်ဆင်းခံနံပါတ်၄ဟာဖန်ဆင်းခံလူတတ္တဝါအဲ့တော့ဒီတန်လင်းစီတဟိန်ဆိုတာကဒါဖရာရဲ့ဝိညာဉ်ဖရာရဲ့ဝိညာဉ်ကြည်မွနေအောင်အရသာအမျိုးစုံနဲ့ပြည်နေတဲ့အချိုရောအခါရောအမွေရောကြိုက်တာကောမကြိုက်တာကောအားလုံးကိုထုထောင်ပြီးတော့ကြိတ်ပြီးတော့ဖြတ်တောက်ပြီးတော့လှုပ်ထားတဲ့ဆက်ထားလိုက်တဲ့အရာတနည်းအားဖြင့်ယေရှုရဲ့အသက်တာထဲမှာအချိုလဲတွေ့ရတယ်အခါလဲတွေ့ရတယ်အမျိုးစုံစော်ကားခြင်းဝေဖန်ခြင်းရှုံ့ချခြင်းကဲ့အမျိုးစုံတွေ့ရတာအဲ့ဒါယေရှုကိုဖြတ်တောက်နေခြင်းချိန်မွအောင်ထုကျိတ်နေခြင်းအဲ့ဒီရဲ့ဆန္ဒရှိတယ်ဘာပဲဖြစ်ဖြစ်ခမီးတော်ကပေးတွေ့မဲ့အခက်အခဲဒုက္ခပြဿနာနာကျင်ခြင်းဝမ်းနည်းခြင်းဆွတ်လွတ်ခြင်းအားလုံးကိုသူကပေးတယ်ဆုံးဖြတ်ချက်ရှိတယ်အဲ့ဒီဆုံးဖြတ်ချက်နဲ့ချိန်မွနေတဲ့အပေါ်မှာသူကဘာနဲ့ရောလိုက်လဲဆိုတော့ဖရာရဲ့ဝိညာဉ်ဆိုရယ်စီနဲ့ရောလိုက်တာဒါကြောင့်ယေရှုကမြေကြီးမှာကလေးကသူ့ရဲ့ကြိုးပဲ့ချိန်မှပြီးတော့အနစ်နာခံတဲ့စက္ကအနဲ့နဲ့အသက်တာပေါ်မှာသူကလေဗိတ်သိက်ရှိတယ်ဗိတ်သိက်ရှိတယ်ဟိရှား60မှာငါကဗိတ်သိက်ပြီးတယ်ဘာအတွက်လဲဆိုတော့ချုံနှောင်ခံရတဲ့သူတွေဆင်းရဲတဲ့သူတွေကိုဧဝံဂေလိတရားဟောဖို့ချုံနှောင်ခြင်းကလွတ်ဖို့ဧဝံဂေလိဟောဖို့ဗိတ်သိက်ဆိုယေရှုကဘာဖြစ်လို့ဗိတ်သိက်ရှိလဲဒီပေးဆက်တဲ့အသက်တာ၄မျိုးတဘာဝ၄ခုရှိတဲ့အခါမှာသူ့အပေါ်မှာခရစ်တော်ဆိုတဲ့ဖခင်ရဲ့ဝိညာဉ်ရဲ့ဗိတ်သိက်တည်လာပြီးတော့ကင်ဝတ်တယ်။လာပြီးတော့ကင်ဝတ်တယ်။ဒါသူ့ရဲ့ရွေးချယ်ခြင်းသူ့ရဲ့ပေးဆက်ခြင်းเนาะဒါကြောင့်မလို့နောက်ဆုံးသူကဒီလိုအချိုးဖက်ခံပြီးတော့အသေးခံသွားတဲ့အထိသူကအသေးခံသွားပြီးတဲ့အခါမှာမြုပ်နှံလိုက်ပြီးတော့ဖခင်ကြည်နဲ့သွားတယ်ဖျားကျဉ်နဲ့လို့သူကထားမြောက်သွားတဲ့အခါမှာထားမြောက်သွားတဲ့အခါမှာယေရှုထားမြောက်ပြီးတော့ကောင်းကင်ကိုတက်သွားတာနဲ့ခမီးတော်ကပါလို့ဆိုတော့ကောင်းကင်အောင်မြေကြီးပေါ်မှာရှိတဲ့အခွင့်တကူအာဏာအားလုံးကိုငါမင်းကိုအပ်လိုက်ပြီဆိုပြီးတော့ဒီလူသားရဲ့ချိုးဖက်ခြင်းခံတဲ့အရာအားလုံးကဘယ်ထဲမှာသွားဝင်သွားတာလဲဆိုတော့စီထဲမှာသွားဝင်သွားတာအဲ့တော့စီကလည်းဒီထဲမှာရောက်တယ်ဒီကရှိတဲ့အနှံ့ရောအမွေရောတဘာဝအားလုံးအရတာအားလုံးနဲ့ဒီထဲရောက်လို့ဒီစီကလည်းဒီထဲရောက်တယ်။ဒါကြောင့်မလို့အခုယေရှုကတေခြင်းကိုခံပြီးတော့ထမြောက်တဲ့အခါမှာဒီဗိတ်သိက်ကိုသူရပြီ။အဲ့ဒီဗိတ်သိက်နဲ့သူကဘာလဲဆိုတော့ပြန်ဆင်းလာတာ။ပြန်ဆင်းလာပြီးတော့ယုံကြည်လက်ခံသူထဲမှာဒီဗိတ်သိက်နဲ့လာနေတာ။ဒီဗိတ်သိက်နဲ့လာဒါကြောင့်မလို့ဒီကနေ့ကျွန်တော်ယုံကြည်သူဝိညာဉ်ထဲမှာနေတယ်စိတ်ရှိတယ်ခန္ဓာရှိသေးတယ်ဟုတ်ပြီနော်အဲ့တော့ဒီထက်ထက်မှာလာနေတဲ့သူကတနည်းအားဖြင့်၄ခုတစ်ခု5 in 1ဒါဓမ္မသစ်မှာယေရှုက၄မျိုးစလုံးအခြေအနေကိုပေးဆက်ပြီးတော့ဖခင်ရဲ့ဗိတ်သိက်ကိုသူပြန်ရသွားပြီဖခင်ဗိတ်သိက်ရတဲ့အတိုင်းသူကပြန်ဆင်းလာပြီးတော့သူက5 in 1နေနဲ့ဆင်းလာတာ5 in 1နဲ့ဆင်းလာပြီးတော့လူထက်ထက်မှလာနေပြီဓမ္မဟောင်းခင်မှာဖခင်က3 in 1နဲ့အလုပ်လုပ်တာခမီးတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဓမ္မဟောင်းခင်မှာယေရှုခရစ်တော်လာရင်ခရစ်တော်တပါးတည်းပဲလာတယ်ဝိညာဉ်တော်လာရင်ဝိညာဉ်တော်တပါးပဲလာဒါပေမဲ့အခုကျတော့ဓမ္မသစ်မှာကျတော့ဒီအခြေအနေအားလုံးကိုပေးဆက်အောင်မြင်သွားတဲ့နာခံသွားတဲ့သူဟာဒီဖခင်ရဲ့ပိတ်သိက်တကူကိုသူအပြည့်ဝပြန်ရပြီးတဲ့အခါမှာသူဒီတိုင်း defend in one နဲ့ဆင်းလာပြီးတော့လူထဲမှာလာနေတယ်။ဒါကြောင့်ဒီကနေ့လူဟာအခု born again ဖြစ်တဲ့လူဟာကျွန်တော်တို့အထက်ထဲမှာပါလာနေလဲဆိုတော့ဖခင်ရဲ့ပိတ်သိက်ဂျေဇူးဝိညာဉ်လာနေပြီ။သူကပဲဖြစ်စီမှာနော်။သူကပဲလှုပ်ပေးမှာ။သူကပဲဥဆောင်မှာ
အဲ့တော့ကျွန်တော်တို့ကအခုယေရှုခရစ်တော်ကိုယားပြီးတော့ကျွန်တော်အကြီးအကျယ်ကိုယ့်ဟာကိုစူးစမ်းလို့ဘာမှမဖြစ်လားဖခင်ကျေနပ်ဖို့မဖြစ်ဘူးဖခင်ကျေနပ်တာကဘသူကိုပဲကျေနပ်ဆိုလူသားယေရှုကိုပဲကျေနပ်တယ်သူဟာလူအနေနဲ့အသေးခံပြီးတော့လူအနေနဲ့အသေးခံပြီးတော့ထမြောက်တဲ့အခါမှာကောင်းကင်မှာကင်းဝတ်တဲ့အခါမှာလူအနေနဲ့ပဲကင်းဝတ်တယ်အောင်မြင်သောလူအနေနဲ့ကင်းဝတ်တယ်ဖျားလဲဟုတ်တယ်လူလဲဟုတ်တယ်အောင်မြင်သောလူအနေနဲ့ပြင်ပေါ်မှာကင်းဝတ်တယ်အောင်မြင်သောဖျားအနေနဲ့ဘုံတကူပြစ်ပြီးတော့သူကင်းဝတ်နေတယ်အဲ့ဒီသူဟာမြေကြီးပေါ်မှာဆင်းလာတယ်ဆင်းလာတယ်ဘိတ်သိက် 5-in-1 ဆိုတဲ့ဘိတ်သိက်ဖျားရဲ့ဘုံနဲ့တကူနဲ့သူဆင်းလာပြီးလူထဲမှာလာနေတယ်လာနေပြီးတော့ဘာလုပ်ပေးမလဲဆိုလူကိုအဲ့ဒီဘိတ်သိက်ကိုစီစဉ်ပေးမှာအဲ့တော့လူကနာမထံဘူးလူကဖျားသားဖြစ်ပြီးခရစ်တော်လည်းရပြီအဲ့ဒီဘိသိက်ဝိညာဉ်ကိုလည်းရပြီဒါပေမဲ့လူကလေနာမထောင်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 တော့စာတန်ကဟိုအပေါ်မှာသွားပြီးတော့အပြစ်တင်ရောအပြစ်တင်တော့အဲ့ဒီအပေါ်မှာယေရှုကလူအနေနဲ့တောင်းပန်ပေးနေတာနေ့တိုင်းအောက်မှာဆင်းလာပြီးတော့ဖျားရဲ့ဘိသိက်နဲ့တကူနဲ့တနည်းအားဖြင့်မန်ငါးပါးကိုအောင်တဲ့တကူနဲ့သူကလာပြီးတော့လူအထက်ထဲမှာသူကလှုပ်ပြီးမှာလှုပ်ပြီးမှာယုံလို့မဟုတ်ဘူးယုံလို့မဟုတ်ဘူးဆုတောင်းလို့မဟုတ်ဘူးအစာဆုံးလို့မဟုတ်သူလှုပ်ပြီးမှာသူ့ရဲ့တဘာဝကဖြစ်စီတော့ဖျားဖြစ်စီခြင်းနဲ့ဖျားဖြစ်အောင်သူလှုပ်ပြီးမှာဘလောက်လှုပ်ပြီးမလဲအချိန်တိုင်းလှုပ်ပြီးမှာအမြဲတမ်းလှုပ်ပြီးမှာနော်နေ့တိုင်းလှုပ်ပြီးမှာဒါကသူ့ရဲ့တဘာဝပဲဖျားဆိုတာဖြစ်စီအရှင်ဖြစ်စီအရှင်ဖြစ်အောင်ပဲသူလုပ်မှာကျွန်တော်ထဲမှာဖြစ်တာဖြစ်တာကတော့ကျွန်တော်ရဲ့ရွေးချယ်မှုပဲကျွန်တော်ဆူတောင်းလို့ဖြစ်တာမဟုတ်ကျွန်တော်ယုံလို့ဖြစ်တာမဟုတ်ကျွန်တော်စိတ်အားကြီးလို့ဖြစ်တာမဟုတ်ဖြစ်စီအရှင်ကလုပ်ပေးမယ်အဲ့တော့ພັນစင်းစတုံးကພັນຊິນຈင်းຈະສົງຕົວແດ່ຈະສົງຕົວແດ່ກະບາວຈັນຕິດກະອະສາມາພະຍາພັນຊິນແດ່ກະບາວຈັນນິມາອີ່ກະບາປຽສີຕົວແດ່ດັ່ງຈັ່ງປຽສີປິ່ດໍມຍົກຕົວແດ່ກະບາກໍຣີຄຣີເອດພຽນເລົ່າຣີຄຣີເອດເລົ່າ6ແຍກຣີຄຣີເອດດັ່ງຈັ່ງຢີມຽນນະມຽນອະປໍມາວິນຍານະເລົ່າຊາດໍມູດໍຄາມາອ້າຍມາအလင်းဖြစ်လာတယ်ဂုံဖြစ်လာတယ်စာပင်တောက်ပင်ဖြစ်လာတယ် recreate က6ရက်အဲ့ဒီ recreate 6ရက်ကဘာပြန်ဖြစ်သွားဆိုပြန်ပြီးတော့ညစ်ညူသွားတယ်ပြန်ညစ်ညူသွားတဲ့အခါမှာပြန်ပြုတ်ပြင်မဲ့ကဘာအစ်စ်ပြန်ပြီးတော့ redeem မြေကြီးကိုလည်းရွေးမယ်လူကိုလည်းပြန်ရွေးမယ်အစ်စ်ပြန်ဖန်ဆင်းတဲ့ကဘာအဲ့ဒါကြတော့သူကဘယ်ကနေဘယ်ထိလဲဆိုတော့ဒီနော်သူကကပောက်ကျန်တက်မှာကတော့အာဟိုးနှစ်ပေါင်းများစွာတုန်းကဖန်ဆင်းသောကဘာဖြစ်တယ်ကပောက်ကျန်တက်နှစ်မှာကျတော့ပျက်စီးသွားပြီးတော့သုံးကနေစပြီးတော့သူက recreate က6ရက် recreate 6ရက်ပြီးတာနဲ့သူကဘာပြန်ဖြစ်သွားလဲဆိုတော့ပြန်ပြီးတော့ညစ်ညူးသွားတယ်ပြန်ညစ်ညူးသွားပြီးတော့အဲ့ဒါကိုသူကဘာလို့ဆိုတော့ပြန်လာပြီးတော့ရွေးနှုတ်ကဲနှုတ်မယ်အဲ့ဒါကိုပြန်ပြီးတော့အသက်ပြန်ဖန်ဆင်းမယ်အသက်ပြန်ရွေးနှုတ်မယ်အဲ့လိုအသက်ရွေးနှုတ်တဲ့ကနေပြီးတော့အဒီထားမြောက်ပြီးတော့သူကအသက်ရွေးနှုတ်တာကဒီမှာအသေးခံပြီးတော့ထားမြောက်သွားပြီးတော့သူပြန်လာတယ်အဲ့တော့ဒီကနေပြီးတော့ချီဆောင်ခြင်းမလာမချင်းသူကပါဆိုနှစ်နှစ်ထောင်ကာလမှာသူကဘာလုပ်မလဲဆိုတော့သူရဲ့အသစ်ဖြစ်စေမဲ့ redemption နဲ့ reconciliation နဲ့ refining နဲ့ restoring နဲ့သူကနေ့စဉ်လှုပ်သွားမဲ့အချိန်ကနှစ်နှစ်ထောင်ကားတိုင်းကနေစပြီးတော့အနှစ်နှစ်ထောင်ဆိုတော့ဒီယာကဒီမှာပြန်ဖန်ပြန်ပြီးတော့ recreate လုပ်တာ6ရက်ပဲပြန်ပြီးတော့အသစ်ပြန်ဖြစ်စေတဲ့အရာကနေ့တိုင်းလှုပ်မဲ့အရာဖြစ်တယ်ဒါကြောင့်ဒီအရာထက်ဒီအရာကပို့ပြီးတော့ဗာဖြစ်လဲဆိုတော့အတိတ်ပဲရှိပြီးတော့ပို့ပြီးတော့တကိုးနဲ့ပြီးပြီးတော့ပို့ပြီးတော့ကောင်းတော့ရဖြစ်တယ်အခုကျွန်တော်တို့ကဒီကာလမှာရှိတယ်ဒီကာလမှာရှိတဲ့ခါမှာသူက
ဓမ္မဟောင်းတော့ကလို့3 in 1နဲ့အလုံးမလုပ်ဘဲနဲ့ဓမ္မသစ်မှာတော့သူက5 in 1မှန်၅ပါးကိုအောင်သွားပြီးအတ္တတဖန်ပြန်ဖန်ဆင်းတဲ့ဘိတ်သိက်ဝိညာဉ်ဂျေဇူးနဲ့ကျွန်တော်ရဲ့အထက်ထက်မှာလာအလုံးလုံးမှာဒါလုံးလုံးမှာအဲ့တော့အဲ့ဒီလာအလုံးလုံးတဲ့အခွင့်တကူအာဏာကယောမ87မှာရှိတယ်ယေရှုကိုတည်ခြင်းမှာထမြောက်စေတော်မူသောဘုရားသခင်ဝိညာဉ်သည်သင်တို့အထက်၌ကိန်းဝတ်တော်မူလင်တဲ့နော်ယေရှုကိုတည်ခြင်းမှထမြောက်စေတော်မူသောဖခင်၏ဝိညာဉ်သည်တင်တို့ထဲ၌ကျင်းဝတ်တော်မူလေ။ဖခင်သခင်သည်တင်တို့ထဲ၌ကျင်းဝတ်တော်မူသောမိမိဝိညာဉ်တော်အဖြစ်တည်တတ်သောတင်တို့ရဲ့ကိုယ်ကာယကိုပင်ရှင်းစေမယ်။တင်တို့ကိုပင်ရှင်းစေမယ်။အတိဘေကအကြည့်အစကတည်းကဖခင်ကလူကိုဖန်ဆင်းတာတည်ဖို့ဖန်ဆင်းတာမဟုတ်။ထာဝရရှင်ဖို့ဒါပေမဲ့လူရဲ့ရွေးချယ်ခြင်းကြောင့်လူဟာတည်ခြင်းဆိုတဲ့အကျိုးဆက်ကိုခံစားပေမဲ့အဲ့ဒီမပျက်စီးတဲ့ထာဝရတည်တဲ့ဖခင်ရဲ့ plan ကိုပဲဖခင်အကောင့်ထဲပြန်ပေါ်တယ်။အဲ့ဒီအကောင့်ထဲပြန်ပေါ်တဲ့အခါမှာဘယ်လိုနည်းနဲ့ပေါ်လဲဆိုတော့ယေရှုကိုကြည်ရတယ်။ဒါကြောင့်လူသားတစ်ယောက်အနေနဲ့အပြည့်ဝနားထောင်တဲ့ယေရှုအပေါ်မှာပဲဘိသိက်ကစီးလာပြီးတော့ဘိသိက်ရှိပြီးတော့အဲ့ဒီနားထောင်ခြင်းအဆုံးမှာအဲ့ဒီဖခင်ရဲ့ဘိသိက်ဟာဘုံနဲ့တကူနဲ့ပြည်ပြီးတော့ပြည်သွားတယ်ယေရှုအဖြစ်ကျွန်တော်အဲ့ဒီဘိသိက်ကိုရတယ်အဲ့တော့ယေရှုကိုလှုပ်တဲ့ပုံစံကိုကျွန်တော်ကကြည့်ရတယ်ယေရှုဖြစ်ခဲ့တယ်ဝန်ခံခဲ့တယ်အောင်မြင်သွားတယ်ကျွန်တော်ကိုအဲ့ဒီဘိသိက်ဝိညာဉ်ကိုထည့်ပြီးတဲ့အခါမှာအခုကျွန်တော်ရဲ့စိတ်နဲ့ကျွန်တော်ရဲ့ခန္ဓာကဖရားရဲ့ဝိညာဉ်ကိုရလင်ကစားတနည်းအားဖြင့်ပါဆိုညစ်ပတ်နေသေးတယ်တန့်ရှင်းအောင်အသွေးနဲ့ဆေးကြောလိုက်ပြီးပဲဒါပေမဲ့စိတ်နဲ့ခန္ဓာမှာညစ်ညူးနေသေးတယ်နေ့စဉ်စင်ကြယ်ဖို့သူကဆေးကြောပေးဖို့ရှိတယ် refining လုပ်ဖို့ရှိတယ် reconciliation လုပ်ဖို့ရှိတယ် renewing လုပ်ဖို့ရှိတယ် restoring လုပ်ဖို့ရှိတယ်ဒါကြောင့်နေ့စဉ်ဆက်ပြီးတော့သူကလေလှုပ်ပေးမဲ့ဖရားကိုဝန်ခံရင်ဝန်ခံတဲ့အတိုင်းဖြစ်လာတယ်။ဝန်မခံရင်ဝန်မခံတဲ့အတိုင်းဒီတိုင်းပဲရှိနေမှာ။နော်။ဒါကြောင့်သူကကျွန်တော်ခန္ဓာဥပမာပေးသလိုဒီမှာ plug ထိုးထားရတဲ့ power စီးနေမှာပဲ။ power စီးနေမှာ။သင်ထိုးရင်ထိုးထားတဲ့အချိန်တိုင်း power စီးနေမှာပဲ။အဲ့တော့သင်ထဲမှာရှိတဲ့ဘိသိက်ဝိညာဉ်ဂျေဇူးရဲ့တကိုးကိုတင်းသည်နေစဉ်သဘောတူသဘောတူသဘောတူနေရာပေးအခွင့်ပေးဆန္ဒပြုရင်သူကစီးစင်းနေမှာပဲစီးသဘောတူရင်သဘောတူတလောက်စီးမယ်နည်းနည်းသဘောတူရင်နည်းနည်းစီးမယ်များများသဘောတူရင်များများစီးမယ်နော်သဘောမတူတတူဆိုရင်အဲ့ဒီလောက်ပဲစီးမယ်လုံးဝသဘောမတူရင်လုံးဝမစီးဘူးနော်ဆိုတော့သူကဖခင်ကဒီကနေ့နောက်ဆုံးသောကာလမှာအဲ့လိုနည်းနဲ့အပြစ်အဝနဲ့ထောင်တွင်းမှာနေတိုင်းဒီမှာတော့6ရက်ပဲဒီမှာအစ်စ်ဖြစ်စီတဲ့ဖန်ဆင်းတဲ့အရာကနေတိုင်းနေတိုင်းအဲ့တော့သင်ခံယူရင်ခံယူသလောက်နေရာပေးရင်ပေးသလောက်သင်ဟာလေဖခင်ရဲ့ဘုန်းနဲ့တကူနဲ့ပြည်သွားမှာဒါကြောင့်ယေရှုကမာရိမာသားတို့စီမှာသွားတဲ့အခါမှာမာရိမာသားတို့ကယေရှုလာရင်သူတို့မောင်အနာရောဂါငြိမ်းဖို့သူတို့ညှော်လင့်တာဒါပေမဲ့ယေရှုကအနာရောဂါငြိမ်းဖို့သွားလို့ဖို့အထဲမှာရှိတဲ့ဖခင်ကအခွင့်မပေးဘူးအခွင့်မပေးဘဲနဲ့လာစုလို့တည်သွားပြီးတဲ့ခါကျမှရောက်သွားတယ်ဟာကျွန်မတို့ကိုတော်ရှိရင်ကျွန်မတို့မောင်မတည်ပါဘူးအနာရောဂါငြိမ်းမှာမဟုတ်ဘူးထားမြောက်မှာလို့ပြောရင်လည်းပဲထားမြောက်မှာတော့ကျွန်တော်တည်တာပေါ့နောက်ဆုံးသောကာလမှာဆိုတော့အတိဘယ်ကတို့ကျန်းစာတော့တည်တယ်လောလောလတ်လတ်ဖခင်ပြောနေတဲ့ယေရှုပြောနေတဲ့စကားတော့တို့မယုံနော်ကျမ်းစာတော့ဟိုခစ်ဒီခစ်ပိုင်းချတတ်တယ်ဒါပေမဲ့လောလောလတ်လတ်ဖခင်အသက်ရှင်နေဆိုတာမယုံနောက်တစ်ယောက်လည်းတွေ့မာရီလည်းထပ်ပြောကိုလိုရှိကျမမောင်မတည်ဘူးအနာရောဂါငြိမ်းပါလို့ပြောတယ်ဒါနဲ့ယေရှုကကဲသွားမယ်တင်ကြိမ်သွားမယ်ဟာပုတ်ပြီ၄ရက်တောင်ရှိပြီဖွင့်လိုက်ပါလာဇရုထွက်လာပါလို့ပြောတဲ့အခါမှာလာဇရုတည်နေတဲ့လာဇရုရှင်တည်နေတဲ့လာဇရုရှင်တယ်ဖခင်ကယေရှုကိုဘာအတွက်လွတ်လို့ဆိုတာအသက်ပေးဖို့လွတ်တာဖခင်ကယေရှုကိုဘာအတွက်မလို့ဆိုဟီလင်းအတွက်လွတ်တာမဟုတ်ဟီလင်းမပါလေလို့ကျွန်တော်မပြောအောင်နော်ဟီလင်းမပါဘူး
ဒီကနေ့လူတွေကဟီလင်းမဲ့လို့ချင်တယ်အသက်အဲ့ဒီအသက်ဆိုတာမအိုမနာမသေးတဲ့အသက်ထာဝရရှင်တဲ့အသက်နော်ထာဝရရှင်တဲ့အသက်တည်ခြင်းကိုကြော့သွားတယ်တည်ခြင်းကိုကြော့သွားပြီးတော့မအိုမနာမသေးတဲ့အသက်နဲ့ဒါကြောင့်အခုယောမ87မှာယေရှုကိုတည်ခြင်းကထမြောက်စေတော်မူသောဖခင်ဝိညာဉ်နဲ့တင်းတို့ထဲ၌ဂိမ်းဝတ်တော်မူလင်းဖခင်သခင်နဲ့တင်းတို့ထဲ၌ဂိမ်းဝတ်တော်မိမိဝိညာဉ်တော်အဖြစ်တည်တတ်သောတင်းတို့ရဲ့ကိုယ်ကာယကိုပင်ရှင်စေတော်မူအဲ့ဒါဖခင်ကတိတော်ပဲအဲ့ဒါဖခင်ကတိတော်ပဲအခုကျွန်တော်ထဲမှာရှိနေတဲ့မိတ်သိက်ဝိညာဉ်ယေရှုဟာတည်တတ်တဲ့ကျွန်တော်တို့ကိုယ်ကာယကိုပင်ရှင်စေခြင်းကတတ်နိုင်တဲ့မငါးပါးကိုအောင်တဲ့တည်ခြင်းကိုအောင်တဲ့တကိုးနဲ့ပြည့်တဲ့ဝိညာဉ်ဖြစ်တဲ့အဲ့ဒီဝိညာဉ်ကိုသင်ကနေရာပေးလေလေနေရာပေးလေနေရာပေးလေသင်ဟာအဲ့ဒီအထက်ကတကိုးဘုံစီစဉ်ဟာတင့်တက်တာပါနေစဉ်ပြည်လာဖို့ရှိတယ်ဒါကဖခင်ရဲ့ plan ဖြစ်တယ်အာမင်အာမင်ဖခင်ကောင်းကြီးပေးပါစေ